စီးပွားရေးလုပ်ငန်းတွေကျဆင်းသွားခြင်းအဓိကအကြောင်းချက်တစ်ချက်ကတော့ကျွန်တော်တို့ပလန်မရှိခြင်းပဲเนาะအဲ့တော့ကျွန်တော်စီးပွားရေးလုပ်ငန်းဆိုတာကဒီတိုင်းဖြစ်သလိုစလိုက်လို့မရဖြစ်သလိုဆက်သွားနေလို့မရနော်အဲ့တော့ဖြစ်သလိုဆက်သွားနေမယ်ဖြစ်သလိုစမယ်ဆိုလို့ရှိရင်တော့အဲ့ဒီစီးပွားရေးရဲ့အဆုံးသက်ကလည်းဘာလဲဆိုတော့ကြာရှုံးမှုစီကိုဥတည်နေလိမ့်မယ်ဒါကြောင့်မလို့ကျွန်တော်တို့ကဘာစီးပွားရေးလုပ်ငန်းမယ်ဆပလန်ဆွဲဖို့လိုတယ်ကျွန်တော်ဆိုလို့ရှိရင်လည်းဟိုတုန်းကဒီအကြောင်းကိုမသိတဲ့အချိန်မှာကျွန်တော်စီးပွားရေးလုပ်ငန်းတွေအများကြီးလုပ်ခဲ့တယ်တောက်လျှောက်ကြာရှုံးခဲ့တယ်အဲ့တော့နောက်ပိုင်းတော့ကျွန်တော်ကစီးပွားရေးတစ်ခုလုပ်တော့မယ်ဆိုလို့ရှိရင်ဘာလုပ်လဲဆိုတော့ပလန်အရင်ဆုံးဆွဲတယ်ဘာမှမလုပ်ခင်မှာပလန်အရင်ဆုံးဆွဲတယ်ပလန်တောင်မှကျွန်တော်တို့ကဘာပလန်ကိုဆွဲရတယ်လဲဆိုတော့business plan ကိုအရင်ဆုံးဆွဲတာနောက်ပိုင်းမှာကျွန်တော်ဆိုလို့ရှိရင် CY တခုစတော့မယ်ဆိုလို့ရှိရင် plan အရင်ဆုံးဆွဲတယ်ပြီးတော့မှအဲ့ဒီ plan အတိုင်းကျွန်တော်ကဆက်သွားတယ်ဆက်သွားတော့ပြောရမယ်ဆိုလို့ရှိရင်ဟလာကြာရှုံးနိုင်ခြေတော့ရှိတယ်ဒါပေမဲ့ကြာရှုံးနိုင်ခြေနည်းတယ်အဲ့တော့ကျွန်တော် plan ချရတဲ့ကောင်းတဲ့ချက်ကဘာလဲဆိုတော့ဟလာကိုဘယ်နေရာကိုသွားရမလဲဘာတွေလုပ်ရမလဲဆိုတာကိုကျွန်တော်တို့ကရှင်းရှင်းလင်းလင်းသိသွားပြီးတော့မှရောက်အောင်သွားနိုင်တာဒါကြောင့်မလို့နော်အခုဒီဗီဒီယိုကြည့်နေတဲ့လုပ်ငန်းရှင်တွေလည်းကိုဟလာ CY လုပ်နေတာပဲဖြစ်ဖြစ်ဒါမှမဟုတ်တခုစတော့မှာပဲဖြစ်ဖြစ်အရေးအကြီးဆုံးလုပ်ရမယ့်ချက်ပြီး plan ဆွဲဖို့လိုတယ် business plan ဆွဲဖို့လိုတယ်အဲ့တော့ business plan ဆိုတာကကျွန်တော်တို့ကဟလာကိုဘယ်နေရာကိုသွားနေတာလဲအဲ့ဒီနေရာကိုရောက်ဖို့အတွက်ကိုဘယ်လို strategies တွေတုံးလို့ရမလဲဆိုတာကိုကျွန်တော်ကရှင်းရှင်းလင်းလင်းမြင်သွားအောင်ကျွန်တော်တို့ကဖော်ထုတ်တာဒါကြောင့်မလို့ဒီဗီဒီယိုကြည့်နေလုပ်ငန်းရှင်တွေ business plan ဆွဲပါနော် business plan ဆွဲပြီးတော့မှအလုပ်တစ်ခုကိုစတင်မှာအဲ့ဒါဆိုလို့ရှိရင်တော့ကြာရှုံးနိုင်ခြင်းနည်းပါလိမ့်မယ်အဲ့တော့အကယ်၍ကိုက business plan ချကျင်တယ်ဆိုလို့ရှိရင်တော့လာမယ့် September 25 26 29 28မှာ business plan တင်နေရှိပါတယ် Zoom နဲ့တင်မှာဖြစ်ပြီးတော့မှကျွန်တော်နဲ့အတူတူ၄ရက်တိတိညနေ6နာရီရနေပြီးတော့မှ9နာရီအထိ business plan အတူတူဆွဲတော့မှာဖြစ်ပါတယ်တင်နေကြီးကတော့5သိန်းပါဒါပေမဲ့ပထမဦးဆုံးအယောက်200ကိုကျွန်တော်က3သိန်းခွဲနဲ့တက်ခွင့်ပြုထားပါတယ်အဲ့တော့ဒီအကြောင်းနေရာတဲ့ဝင်ဖို့တော့အခုချက်ချင်း comment မှာပဲဖြစ်ဖြစ် messenger မှာပဲဖြစ်ဖြစ် bb လို့တွားရေးပါအဲ့ဒါဆိုလို့ရှိရင်တော့သင်တန်းတက်ခွင့်ရပါလိမ့်မယ် business plan သင်တန်းမှာပြန်လည်ဆွေးနွေးပါမယ်ဒီဗီဒီယိုရှုပ်ထောင်ကြည့်ပြီးတော့လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ကုညာလေးအောင်ပါမိင်္ဂလာရှိသောနေ့လေးဖြစ်ပါစေ